တရားစကားနာအောင်နော်ဝါစုသင်္ကန်းဆိုတာမြတ်စွာဘုရားလက်ထက်တုန်းကသင်္ကန်းကပ်ပုံနဲ့ယခုခေတ်သင်္ကန်းကပ်ပုံနဲ့နည်းနည်းလေးမတူဖြစ်သွားတယ်စာပေအရာပေါ့နော်ခုနကဘုန်းကြီးချပေးတဲ့ပါဠိစာမှာပါတယ်ဝတ္တဝါဒိကစိဝရဝါစုသင်္ကန်းကိုပါဠိလိုအဲ့လိုခေါ်တာပေါ့နော်ဝတ္တဝါဒိကစိဝရဆိုတာဝတ္တဆိုတာကမိုးကာလမိုးဥတုကိုပြောတာနော်မိုးဥတုက၄လရှိတာလေ၄လထဲမှာရှေ့3လပေါ့မြတ်စွာဘုရားကရှေ့3လကိုဝါဆိုရမယ်လို့ပြင်ညာလိုက်တာအဲ့ဒါကြောင့်မို့လို့မိုး၄လထဲကရှေ့3လဝါဆိုကနေပြီးတော့သတင်းကျွတိ3လကိုဝတ္တခေါ်တာပေါ့နောက်အဝါဒိကအဝါဒိကဆိုတာကနေတာနော်မိုးသုံးလနေတဲ့သူပေါ့နော်အဝါဒိကမှာအဝါဒဣကာလို့စကားလုံးကိုဖြတ်လိုက်လို့ရှင်အဝါဒကနေခြင်းကရိယာယဣကာကပြီးတယ်လို့ခေါ်တာနေပြီးတယ်လို့ခေါ်တာဒါကြောင့်မို့လို့ဖရလက်ထက်တုန်းကဝါစုသင်္ကဆိုတာဝါလွင်သုံးလနေပြီးတဲ့ယဟန်ကိုလှူတဲ့သင်္ကနော်ဝါလွင်သုံးလနေပြီးတယ်ဆိုရင်သတင်းကျုပ်မှလှူရမှာပေါ့နော်သောဝါစုပြီးမှဝါကျွတ်မှလှူတာဖရာလက်ထက်ကနော်အခုကြတော့ဝါစုမှရှေ့ကိုတိုးပြီးတော့မြန်မာနိုင်ငံမှာကဒကာဒကမတွေကလှူလိုက်တော့ဝါစုလာမှလှူလိုက်တော့တာအဲ့တော့ဖရာလက်ထက်ကသင်္ကန်းလှူပုံနဲ့ယခုခေတ်မြန်မာနိုင်ငံမှာဒကာဒကမတွေသင်္ကန်းလှူပုံဟာဘောဟာရအားဖြင့်တော့ဝါစုသင်္ကန်းလို့ခေါ်တာပေါ့နော်အဲ့တော့မြန်မာနိုင်ငံမှာအခုခေါ်နေတဲ့ဝါစုသင်္ကန်းဟာဝါစုကာလမှာလှူတဲ့အတွက်ဝါစုတဲ့ကိုတော်ကိုလှူတဲ့အတွက်ဝါစုသင်္ကန်းเนาะဒါကမြန်မာနိုင်ငံမှာအခုခေါ်တဲ့အဓိပ္ပာယ်เนาะခုနတော့ကပါဠိကပြောတဲ့ဝိတ္တဝါဒိကဖရာလက်ထက်တုန်းကသုံးတဲ့စကားလုံးအရာဆိုရင်ဝါလွင်းသုံးလနေပြီးတဲ့ယဟန်ကိုလှူတဲ့သင်္ကန်းကိုဝိတ္တဝါဒိကလို့အဲ့လိုထိတ်တော့ထွက်အဲ့လိုတိတ်ပဲဘလို့ဘာလို့ဒီလိုဖြစ်ရတာတုံးဆိုလို့ရှိဖရာလက်ထက်တုံးကဒလိထုံးစံနဲ့ယခုခေတ်မြန်မာနိုင်ငံဒလိထုံးစံပြောင်းသွားတယ်အဲ့ဒါကြောင့်အဲ့တော့တခါကြီးတို့ဘုသူတရှိအောင်ပြောရင်တော့ဖရာလက်ထက်ကယဟန်လေးဘလို့နေကြထိုင်ရတယ်လဲဆိုတာလေးကိုအတိတ်ပဲသိမှဒီစာရဲ့သဘောကသိမှနော်မြတ်စွာဘုရားလက်ထက်တုံးကမြတ်စွာဘုရားကိုယ်တိုင်လည်းပဲနေရာတနေရာထဲမှာအတိတ်တကျနေတယ်လို့မရှိဘူးဒေသစာတွေလှဲ့ကြွเนาะညဇောဘုရားလေညဇောဘုရားကမှဒေသစာတွေလှဲ့ကြွလို့ရှင်ဘုရားရဲ့တပည့်တန်ခါတွေလည်းအဲ့ဒီလိုပဲဒီနေရာထဲအမြဲမနေဘူးလှဲ့ကြွတာဒီနေရာရောက်တဲ့ဒီရွာဆုံးခန်းစားတဲ့အဲ့ဒီရွာနာမှာရှိတဲ့ကျောင်းမှာတရင်သုံးနေပြီးရင်ဟိုဘက်ကြွတယ်ဆက်ကြွအဲ့လိုသွားနေတာเนาะအဲ့ဒီလိုကြွနေတာဘုရားလက်ထက်ကယဟန်နေရာအဲ့လိုအတိတ်ကြမနေဘူးဘုရားလည်းမနေဘူးဒီဝါဆိုရမယ်ဆိုတဲ့သိက္ခာပုပညတ်တာကလည်းပဲဖျားဖြစ်ပြီကာလစောစောပိုင်းကာလမှာမရှိသေးဘူးဖျားကိုယ်တိုင်လည်းရှောက်သွားတယ်နော်အဲ့တော့ဒီဝါဆိုသင်္ကန်းအကြောင်းပြောမယ်ဆိုရင်ဝါဘာလို့ဆိုရတာလဲဆိုတဲ့အဓိပ္ပာယ်ကိုသိမှနော်ဝါဆိုရဲဆိုတာမိုးသုံးလနေရာမရွှေ့ဘဲနဲ့နေရတာကြောင်းတစ်ကြောင်းတည်းမှာပဲနော်ကြောင်းဝင်းပြီမဲ့မထွက်ရဘူးကိစ္စမရှိဘဲနဲ့သူထွက်ရင်ဝါကျိုးတယ်ခေါ်တယ်နော်အဲ့ဒါကိုပြောတာနော်အဲ့ဒီဖြစ်လာဖို့သမိုင်းကြောင်းကလည်းပဲအဲ့ဒီတော့ကဟိန္ဒူတွေကိုဗျအခုလည်းပဲဟိန္ဒူတွေပေါ့နော်ဟိန္ဒူတွေရဲ့အယူဆကသစ်ပင်ကိုသူကအသက်ရှိတယ်လို့ယူဆအခုလည်းပဲသူတို့သစ်ပင်တွေကိုအသက်ရှိတယ်ပေါ့သစ်ပင်ကိုမချိုးမဖဲ့အောင်မဖြတ်မတော့အောင်သစ်ပင်ကိုချိုးလို့ဖြတ်လို့ရှိရင်ဒါအဟိန္ဒာသက်ရှိတတ္တဝါကိုညှင်းဆဲတယ်လို့ခေါ်တယ်သူအကုသိုလ်အပြစ်ဖြစ်တယ်ဒါဟိန္ဒူယူဆနော်မြတ်စွာဘုရားကတော့အဘိဓမ္မာမှာသစ်ပင်ဆိုတာကရုပ်တက်တက်ပဲရှိတယ်နာမရှိဘူးရုပ်တက်တက်ပဲရှိတဲ့အတွက်နာမရှိတဲ့အတွက်သူ့ကိုတတ္တဝါလို့မသတ်မှတ်ဘူးတတ္တဝါလို့မသတ်မှတ်တဲ့အတွက်ဗုဒ္ဓဘာသာအယူဆဆိုရင်သစ်ပင်ကိုဟိုချိုးလို့ဖဲ့လို့အပြစ်မရှိဘူးအဲ့မှာဗုဒ္ဓဘာသာနဲ့ဟိန္ဒူနဲ့အယူဆလေးအဲ့လိုလွဲသွားတယ်နော်အဲ့လိုလွဲသွားတော့ဖျားလက်ထက်တုန်းကဒီဟိန္ဒူတွေနဲ့ဗုဒ္ဓဘာသာနဲ့ကနေရတာဟုတ်ကွာမြတ်သောအပြည့်မြတ်စွာဘုရားဟောတရားဟောနေတဲ့တရားနာနေတဲ့ပုဂ္ဂိုလ်တွေဟိန္ဒူဘာသာဝင်တွေကိုလိုက်ဟောရတာလေသူတို့ကိုဗုဒ္ဓဘာသာဖြစ်အောင်ဟောရတာကိုအစာပိုင်းလေသာသနာအစာပိုင်းလေအဲ့ဒီလိုဟောရတာဆိုတော့သ
ူတို့နဲ့စန့်ကျင်လို့ထိတ်တိုက်သွားပြီးတွေ့လို့မရဘူးလေအဲ့လိုတွေ့လို့မရဒီသဘောလေးကိုကွာသိထားရမှာလေအဲ့ဒီတော့ဘလို့ဖြစ်လာတော့ဆိုတော့ဒီရာဒီဥဒ္ဓတာယာတဲ့ဆောင်းလို့ຫນွေလို့မိုးမရွာတဲ့မိုးမရှိတဲ့နှစ်ဥဒ္ဓဆိုရင်ခရီးသွားရင်ကိစ္စမရှိဘူးမိုးကာလမိုးရွာနေတဲ့အချိန်ရှင်ပြော့ပြော့အချိန်မှာသွားလိုက်လို့ရှိရင်ဒီမြက်ပင်လေးတွေသစ်ပင်လေးတွေနင်းမိတယ်နင်းတဲ့ခါကျတော့အဲ့ဒီနင်းမိတဲ့မြက်ပင်လေးတွေကရှင်နဲ့နစ်သွားတာရှင်နဲ့နစ်သွားတော့အဲ့ဒီသစ်ပင်လေးတွေကသေတာပေါ့နော်တေတော့အဲ့ဒါပြဿနာကဘလို့ဖြစ်တုံးဆိုတော့ယဟန်တော်တွေကအဲ့လိုတော့တန်းလိုက်ကြီးလက်ကွင်းတစ်ခုကိုဖြတ်ပြီးတော့ကြွားသွားလာမိုးရွယ်မှာမိုးရွာပြီးတဲ့အချိန်ပေါ့နော်ရှင်ပြောတဲ့အချိန်ကြွားသွားတော့အဲ့ဒီကိုတော်တွေနင်းတဲ့နေရာတော့ချောက်ကြီးကကောပင်လေးသစ်ပင်လေးကအကုန်လုံးသေနေတာသေနေတော့အဲ့ဒီခိန္ဓုပါသာဝင်ရမြင်တာဟာသစ်ပင်လေးသေနေပြီရှင်နေတဲ့မှာဒါဘသူကြောင့်ဖြစ်တာတုံးဆိုဟာယဟန်ကောရမရဲ့တပည့်ယဟန်ဒီအဲ့ဒီလိုပဲသူတို့ကမိုးရံကာလာကြီးလည်းပဲလျှောက်ပြီးတော့သွားတာအဲ့ဒါသစ်ပင်တွေလည်းလျှောက်နင်းတာအဲ့လိုလင်းချေသွားတဲ့အတွက်သစ်ပင်တွေတည်ကျပစ္စည်းကုန်တယ်ဆိုပြီးတော့သူဘုရားဘာသာဘုန်းကြီးတွေကိုယံကောရမတပည့်ပေါ့နော်ယံကြီးကောရမသူကယံကြီးကောရမခေါ်တာလေမဟာတမနာလို့ခေါ်တာဘူးယံကြီးကောရမရဲ့တပည့်တွေကအဲ့ဒီလိုလှုပ်လာလို့ကဲ့ရတာအဲ့ဒီကဲ့ရတဲ့ဇာကားကိုမြတ်စွာဘုရားကကြားတော့ဟိုသစ်ပင်ကတော့အသက်မရှိဘူးဆိုတာဘုရားလည်းသိတယ်လေသစ်ပင်နင်းလို့တော့အပြစ်မရှိဘူးလေသို့တော်လည်းပဲဒီသစ်ပင်ကိုနင်းလိုက်တဲ့အတွက်သူတို့ကအသက်ရှိတယ်လို့ယူဆထားတဲ့အတွက်အပြစ်ရှိတယ်လို့ယူဆထားတဲ့အတွက်ယဟန်တွေကိုကဲ့ရလို့ရှိရင်ကဲ့ရတဲ့သူမှသွားပြီးတော့အပြစ်ဖြစ်နိုင်တယ်အဲ့တော့သူတို့ကမကဲ့ရဲ့အောင်သူတို့အပြစ်မဖြစ်အောင်ဒါရှောင်သင့်တယ်လို့မြတ်စွာဘုရားကယဟန်တွေကိုအဲ့လိုမိန့်တာအဲ့တော့မြတ်စွာဘုရားကဘယ်လိုပြောတုံးဆိုတော့ယဟန်တို့တဲ့ဒီငှက်ကလေးတွေတောင်မှတိရိစ္ဆာန်ငှက်လေးတွေတောင်မှမိုးတွင်းဆိုလို့ရှိရင်အတိုက်ဆောက်ပြီးတော့ဟိုမိုးခိုးကြတာပဲတဲ့နော်ကိုယ်အတိုက်လေးတွေကိုလည်းဘယ်မှမထွက်ဖ ೇನೆ လေသူပျွေးစိတ်ကလေးတွေပါလေးလည်းရှိပါလားမိုးတွင်းဆိုလို့ရှိရင်သူတို့အစာလေးတွေလှောင်းပြီးတော့လေအပြင်းမထွက်ဖ ೇನೆ တွင်းထဲမှာပဲအောင့်နေကြတာလေအေးတတိဆန်လေးတွေတော့မှအဲ့ဒီလိုမိုးတွင်းကာလမှာအပြင်းမသွားဘဲနဲ့တနေရာထဲမှာကိန်းအောင်ပြီးနေသေးတာပဲတဲ့အဲ့တော့ငါတို့လည်းပဲမိုးတွင်းမှာမိုးဥတုလေးလမှာရှေ့သုံးလလောက်ကတော့တနေရာထဲမှာကိန်းအောင်တဲ့နေအဲ့ဒါကြောင့်မို့လို့မင်းတို့မိုးဥဒုမှာဝါဇုလာပြည့်နော်လာပြည့်ကျော်တည့်ရဲဆိုလို့ရှိရင်ဒါမိုးဥဒုစပြီပေါ့နော်မိုးဥဒုစပြီအဲ့ဒီကနေပြီးတော့၃လတိတိပေါ့တရင်ကျော်လာပြည့်တိအောင်တနေရာထဲမှာမင်းတို့နေရာဆိုပြီးတော့သိက္ခာပုပညာတာအဲ့ဒါနောက်ပိုင်းမှာနော်ဖျားဖြစ်ပြီးနောက်ပိုင်းရမှာနော်အဲ့ဒီမှာသိက္ခာပုပညာလိုက်တဲ့ခံဖြစ်သွားတယ်အဲ့ဒီလိုဖြစ်သွားတဲ့ခါကျတော့ယဟန်နေမှာဘလို့ဖြစ်တုံဆိုတော့မြတ်စွာဘုရားကပထမစောစောပိုင်းတုန်းကတော့တိတိပိယင်ဝါဒပိယင်မှာလည်းပဲကြောက်အမတ်နဲ့သတင်းသုံးပြီးယဟန်တရားအထုတ်ခေါင်းတယ်လို့ပြောခဲ့တာကိုနော်တိတိပိယင်ဝါဒပိယင်ဆိုတာတိပိအောင်နေတာလေခြုံနေတဲ့မှာနေတာမြတ်စွာဘုရားကိုလည်းအဲ့လိုလေခဲ့တာကိုဒါပေမဲ့ခုမိုးခိုရတော့မိုးခိုရင်အမိုးနဲ့အကာကြောင်းလိုလာတယ်နော်အကြောင်းလိုလာတယ်အဲ့တော့ဝါဆိုမယ်ဆိုရင်အမိုးအကာရှိတဲ့ကြောင်းရှိမှဝါဆိုလို့ရတယ်အမိုးအကာမရှိတဲ့အခုတိတိပင်ရင်ဝါရပင်ရင်မှာဝါဆိုလို့မရ။ဒါသိက္ခာပုအဲ့လိုဖြစ်သွားတယ်။နော်။သိက္ခာပုဖြစ်သွားတယ်။အဲ့တော့ယဟန်ဒီမှာဘယ်လိုဖြစ်လာတော့ဆိုရင်ဝါဆိုတော့မယ်ဆိုရင်ဝါဆိုဖို့အတွက်အမိုးအကာရှိတဲ့ကြောင်းကိုရှာတယ်။နော်။ကြောင်းရှာပြီးတော့ကြောင်းရှာလို့ရှင်အဲ့ဒီကြောင်းနဲ့နီနီနာလာဆုံးခံလို့ရမယ်ရက်ွက်ဆုံးခံရက်ွက်ပေါ့ဂောဆတကံလို့ခေါ်တာပေါ့။ဆုံးခံလို့ရမယ်ရက်ွက်ရှာတယ်။ဘုဆုံးမကံဆုံးခံလို့မရတဲ့ရက်ွက်သွားွားဆိုရင်ကိုဆုံးရှာဆုံးပြည့်တနာထွက်မှာပေါ့အဲ့တော့ဖះလက်ထက်ကယဟန်တွေကဝါဆိုကနီးပြီးဟိုညုံလာပြည့်ရောဝါဆိုလာစားလို့ဆိုရှင်ကြောင်းရှာရတယ်ဂောဆတကံရှာရနော်အဲ့ဒီလိုရှာအဲ့ဒီလိုလေတာဖြစ်လာဖြစ်လာတဲ့ခါကျတော့တက္ကရာကမတွေကဒီမြတ်စွာဘုရားရဲ့သိက္ခာပုပညတ်ထားတာကိုလည်းပဲသိတယ်ဟောလာဗုဒ္ဓဘာသာယဟန်တော်တွေဟာမိုးသုံးလမိုးခိုရတယ်ဆိုတာကလည်းသိတဲ့ခါကျတော့ဟိုကြီးညိုတဲ့ဗုဒ္ဓဘာသာတရားဓမ္မတွေကကိုတန်းနိုင်တဲ့လောက်ကိုရွာနဲ့အနီးအနားမှာကြောင်းလေးတွေဟိုတပားတန်းနိုင်ရင်လည်းတပားနေကြောင်းပေါ့လင်းကားပါနေလည်းလင်းကားပါကြောင်းလေးတွေဆောက်ပြီးတော့လှူရတာလှူကြတဲ့ခါကျတော့ယဟန်တော်တွေကမိုးဥဒုနီးလာပြီးဆိုရင်ကြောင်းရှာတဲ့ခါကျတော့ဘေရွာနားမှာတော့ကြောင်းတွေရှိတယ်အဲ့ဒီကိုကြွတယ်ကြွပြီးလို့ချင်းအဲ့ဒီကြောင်းမှာဝါကတ်မယ်ပြီးရင်အဲ့ဒီရွာမှာဆွန့်ခံမယ်အဲခေါ်ဆက်တဲ့ကံပြည့်ပြီးတော့နေတာပေါ့နော်အဲ့ဒီလိုနေတဲ့ခါကျတော့အဲ့ဒီရွာသူရွာသားတွေတက္ကရာကမတွေကဒီနှစ်ငရုရွာနာမှာငရုရွာကိုဂောဇရကံပြုတ်ပြီးတော့ဝါဆိုတာ
ရဟန်းဘယ်နှပါးရှိတယ်10ပါးရှိတယ်15ပါးရှိတယ်ဘာ20ရှိတယ်ပေါ့နော်အဲ့ဒီလိုတော့တိပြီးတဲ့ခါကျတော့မှကိုယ်ရွာတဲ့မနဲ့လင်းရင်ဆုံးကကြွာလာရင်ဆုံးလောင်းတယ်ကိုယ်ရွာဝါဆိုတဲ့ကိုတော့တင်ငန်းမရှိဘူးဆိုရင်တင်ငန်းလူတယ်တပိတ်မရှိဘူးဆိုတော့တပိတ်လူတယ်ထိပဏမရှိဘူးဆိုရင်ထိပဏလူတယ်အလေးထားအဲ့ဒီမှဖြစ်လာနော်အဲ့လိုဖြစ်လာတာဒါအလေးထားနော်အဲ့တော့ကိုယ်ရွာဝါကတ်တဲ့ကိုယ်ရွာကိုအမိပြုပြီးတော့ခေါ်စရကံပြုပြီးတော့နေတဲ့ကိုတော်ဟာဒါကိုယ်ရွာကိုတော်ပဲလေအဲကိုယ်ရွာကိုတော်တင်ငန်းတို့ထီးတို့ဖဏတ်တို့တပိတ်တို့ဟိုမညှို့နှွမ်းရအောင်မစင်ရဲအောင်ထောက်ပံ့ဖို့ဒကာရကမတွေမှာတာဝန်ရှိတယ်ဆိုပြီးတော့ဒကာရမတွေကသူ့အတူတရားတရားနဲ့လှူတာအဲ့ဒီလိုလှူပြီးတော့အဲ့လိုလှူရာကနေပြီးတော့ဗရင်ကျုတ်ပြီးဆိုရင်ကိုတော်လေးကကြွကြတော့ဒီသက်သာလေးလဲတော့မှာနော်ကြွပြီးဆိုလို့ရှိရင်ငါတို့ရွာမှာဝါကတ်တဲ့ကိုတော်ဟာအခုဒေသစာတိသတင်းကြွရင်သူတွားတော့မှာတွားလို့ရှိရင်သင်္ကန်းလေးလည်းပဲအစ်စ်ကလေးနဲ့အတ္တရရလေးပေါ့တပိတ်လေးလည်းအကောင်လေးနဲ့ထီးလေးဖဏလေးလည်းအကောင်လေးနဲ့ပြည့်ပြည့်စုံစုံလေးနဲ့တွားလို့ရှိရင်သူခရီးတွားတဲ့နေရာရောက်တဲ့နေရာမှာလည်းပဲဟောလာသင်္ကန်းလေးတိတ်တိတ်လွန်းလွန်းနဲ့တပိတ်ကောင်းလေးနဲ့ဆိုလို့ရှိရင်ရောက်တဲ့နေရာရရွာတကာရကမတွေမြင်တဲ့နေရာကဩဒါဒီရွာမှာဝါကတ်တဲ့ကိုတော်တွေကခြေစမ်းသင်္ကန်းလေးတွေလည်းအကောင်လေးတွေနဲ့တို့လေးလေးလေးကောင်းလေးတွေတီးလေးဖဏလေးတွေကောင်းလေးတွေနဲ့ဩရွာသူရွာသားတွေကဗျာန်းတွေကိုဂယုဆိုင်တယ်ဒီလိုသိလာတာလေအဲ့ဒီလိုသိလာမှာဖြစ်တဲ့အတွက်ကိုယ်ရွာဝါကတ်တဲ့ကိုယ်တော်တွေဝါကျုပ်လို့ဒေသစာတွေကြွတော့မယ်ဆိုလို့ရှိရင်အထူးတည်းလဲလှူကြတာအဲ့ဒါဝါစုတဲ့ငန်းဖြစ်လာနားလားကြောင်းเนาะဝါစုတဲ့ငန်းဖြစ်လာလားဟိုဖရဲလက်ထက်ကအဲ့ဒီတိုင်းလှူတာเนาะဟိုတကယ်တော့သူစာအဲ့လိုဆိုရင်သင်္ကန်းနေမဟုတ်ဘူးအဲ့ဒီတပိတ်တို့ထီးတို့ဖဏတ်တို့ဟာစကိုရွာဝါကိုဝါကတ်တကိုတော့သူ့လိုလဲပြည်စီပေါ့ရှင်းတော့ရှင်းတော့အဲ့လိုပဲလှူတာပဲလေနော်အဲ့ဒီလိုလှူရာကနေပြီးတော့ဝါစုသင်္ကန်းဆိုတာဖြစ်လာဒါကြောင့်မို့လို့ရသော်ဖေဟာကဝိတ္တဝါတိကစီဝရကိုရွာဝါကတ်တဲ့ဝါသုံးလမပြတ်အောင်နေတဲ့ကိုတော့ကိုလှူတဲ့သင်္ကန်းကိုဝါစုသင်္ကန်းဝိတ္တဝါတိကစီဝရဆိုတော့ဝါစုသင်္ကန်းဆိုပြီးတော့လှူတာနော်လှူတာအဲ့ဒါကြောင့်မို့လို့ဝိသဝါဒိကစီဝရလို့နာမည်တက်ပြီးတော့လှူလို့ရှိရင်ဝါကျွတ်တဲ့ကိုတော်ကိုလှူတာဖြစ်တဲ့အတွေ့တဲ့မြတ်စွာဘုရားကလာလှူလို့ရှိရင်အလှခန်းထားပြီးရင်ဝါကျွတ်မဝဲတဲ့သင်္ကန်းကိုလေးထားလို့ပြောတာနော်အဲ့ဒါယူကြွရင်လည်းယူသွားလို့ရတယ်ယူသွားလို့ရတယ်နော်အဲ့ဒီလိုရှိတယ်အဲ့ဒါဝါစုသင်္ကန်းဆိုတော့အဲ့ဒီလိုဖြစ်လာအဲ့တော့ဝါစုသင်္ကန်းဖြစ်လာပုံကိုသမိုင်းကြောင်းကိုကြည့်လိုက်လို့ရှိတဂါရကမတွေရဲ့သရတရားနဲ့ဖြစ်လာတဲ့သင်္ကန်းဘသူကမှပြောလို့ခေါ်လို့မဟုတ်ဘုရားပြောလို့လည်းမဟုတ်ဘုရားလည်းမပြောဘူးနော်အဲ့ဒါကြောင့်မို့လို့ဝါစုသင်္ကန်းနဲ့ကထိန်သင်္ကန်းနှစ်ခုကိုရှင်လိုက်လို့ရှိရင်ဘာချက်လက်တွေတွားတွေ့တုံးဆိုတော့ကထိန်မှာကမြတ်စွာဘုရားပြည့်ညတ်လို့ဖြစ်လာတာဖြစ်တဲ့အတွေ့ကထိန်လှူရမယ့်ကာလကိုမြတ်စွာဘုရားသတ်မှတ်ပြီးတလအတွင်းလေနော်တရင်ကျော်လာပြီးရောတရက်ကနေသံမုံလာပြီးဒီတလအတွင်းခဲရမယ်လို့ရက်သတ်မှတ်ပြီးဝါစုသင်္ကန်းမှာမြတ်စွာဘုရားကဘေးရက်ကနေဘေးရက်လူလူသတ်မှတ်တာမရှိဘူးဝီနေမှာเนาะမရှိဘူးနောက်တစ်ခါတထိန်မှာဆိုရင်တစ်ချိန်ပဲခင်းကုန်ရှိတယ်ဝါစုသင်္ကန်းခါရဘယ်နှချိန်လူလူဘာမှမဖြစ်ပြားတယ်မပြောဘူးလေဘုရားကဘယ်နှချိန်လုံးမပြောဘူးလေเนาะမပြောဘူးနောက်တစ်ခါကထိန်မှာဆိုရင်သင်္ကန်းသုံးတယ်ပေါ့သင်္ကန်းသုံးတယ်ဆိုတာနှစ်ထပ်သင်္ကန်းရဲ့ဧကတိရဲ့တိမ္မရဲ့သုံးတယ်တွေကတထဲတည်းနဲ့ခင်းရမယ်လို့ပြောတာတထဲပဲပြောတာမြတ်စွာဘုရားအဲ့သုံးတယ်တွေကကြိုက်တဲ့တထဲနဲ့ခင်းတယ်ဝါစုသင်္ကန်းကြတော့မပြောဘူးမပြောလဲတော့ဘယ်နှဆုံးလှူလို့ရလဲနော်သင်္ကန်းအရေးအတွက်လည်းမပြောဘူးသင်္ကန်းအမျိုးအစားလည်းမပြောဘူးခင်ဗျာသင်္ကန်းလှူရမယ့်အချိန်ကာလလည်းမပြောဘူးအကျင့်အရေးအတွက်လည်းမပြောဘူးမပြောတဲ့အတွက်ဝါစုသင်္ကန်းဟာမြတ်စွာဘုရားကအဲ့ဒီလိုသတ်မှတ်မပေးလိုက်တဲ့အတွက်ဖခင်လက်ထက်တုန်းကတော့တရင်ကျုံမှဟုတ်လားဝါကျုံမှလှူတဲ့သင်္ကန်းဟာတဖြည်းဖြည်းချင်းနဲ့တိုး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 လာတာဝါစုရောက်လာနော်ဝါစုရောက်လာအဲ့ဒါလေးကိုလည်းပဲစာပေမှာတော့အတိကျတော့မပြောဘူးပေါ့နော်။ဟိုဘုန်းကြီးစဉ်းစားကြည့်တာဘာလို့ရှေ့ကိုဒီကောင်တိုးလာရတာလဲပေါ့နော်။ရှေ့ကိုတိုးလာရခြင်းအကြောင်းရင်းကဖခင်လက်ထက်တုန်းကယဟန်နေရတိစီဝရိတ်ဆောင်လို့ခေါ်။တင်ကသုံးတယ်ပဲထားတာ။အပေါ်မထားဘူး။အဲ့လိုနေတာ။တင်ကလုံမလူလို့ဆိုတာငါ့မှာဧကတိမရှိဘူးဆိုရင်ဧကတိပဲလှုပ်ခန္ဓာ။တင့်မိုင်မရှိရင်တင့်မိုင်ပဲလှုပ်ခန္ဓာ။နော်မရှိမှလှုပ်ခန္ဓာ။ရှိရင်မယူဘူး။မင်းကသင်္ကန်းလာလူတယ်ငါမှ30တလုံးရှိတယ်ဆိုရင်ဟာတခါကြီးကျုံကသင်္ကန်း30တလုံးရှိတယ်အကျုပ်ဒီပြင်ဘုံကြီးသွားလှူပါဆိုပြီအဲ့လိုပယ်တာเนาะအဲ့လိုပယ်တာဒါဖရဲလက်ထက်ကเนาะအဲ့တော့တိစီဝရိတ်ဆောင်
ယဟန်နေကအများကြီးကိုအဲ့ဒီခါကျတော့ဒကာတွေကသတင်းကြုတ်ကိုသွားလှူတဲ့ခါကျတော့ကို့အရင်သူများကလှူထားတော့သင်္ကန်းကပြည့်စုံနေရောကိုကသွားနောက်ကျမှလှူတဲ့ခါကျတော့ကို့သင်္ကန်းအပယ်ခံရရောအဲ့တော့အပယ်မခံရအောင်ဆိုတော့သူ့ကဥအောင်ဥအောင်လှူရကနေပြီးတော့ရှင်းတို့လို့ပြီးတော့သတင်းကြုတ်ကနေဝါဆိုရောက်လာတယ်လို့ဒါတော့ငါတွေ့ကြည့်လားစာပေရောတော့တိုက်ရိုက်မပြောဘူးအဲ့ဒီလိုဖြစ်လာနော်အဲ့ဒီတော့ဝါစုသင်္ကန်းဆိုတာမြတ်စွာဘုရားကပညာလို့ဖြစ်လာတဲ့သင်္ကန်းမဟုတ်ဘူး။တရားဓမ္မတွေရဲ့တရားတရားအလျော်စွာဖြစ်လာတဲ့သင်္ကန်းလို့အဲ့ဒီလိုသတ်မှတ်ရအောင်နော်။တရားဓမ္မတွေကဘလို့တရားတရားဖြစ်တာတုံးဆိုတော့ကိုယ်ရောဂောဇရကံပြုပြီးတော့ဝါကတ်တဲ့ကိုတော့ဟုတ်လားသင်္ကန်းမနွမ်းပါရအောင်လှူတာပဲ။အဲ့တော့ခမည်းတော်လည်းပဲဒါမန္တလေးမြို့ကျွတ်တော်ကလည်းမန္တလေးဝါကတ်တာပဲလေ။မန္တလေးမြို့မှီပြီးတော့ဝါကတ်တဲ့ကိုတော့တွေကိုမန္တလေးမြို့သူတရားဓမ္မတွေကလှူတာလေ။အဲ့ဒါနဲ့သွားတူတယ်ဖះရလက်ထက်ကနေကုန်တူတယ်နော်ကိုမျိုးကိုရွာကိုဝါဆိုတဲ့ကိုတော်တွေသင်္ကန်းမရှာပါအောင်ဆိုပြီးတော့လှူတာနော်အဲ့တော့ဖះရလက်ထက်၃၅ရဲ့ယဟန်နေရဲ့နေပုံထိုင်ပုံအခြေအနေတွေကိုသိမှဟိုသင်္ကန်းလှူရတဲ့အထိပယ်ကသဘောပေါက်တာနော်ပြီးတော့အဲ့ဒီတုန်းကဖះရလက်ထက်တုန်းကသင်္ကန်းကလည်းရှာတယ်ခုလို့မပေါ်ဘူးနော်မပေါ်ဘူးမယ်ရေတော့ဘုံကြီးတယ်ဆိုလို့ဘုံကြီးတယ်ဆိုတာငါတို့ခွေဘုံကြီးတယ်မှမေးလောက်ပြလဲတဲ့ကရဟန်းလေးဘုန်းကြီးတယ်ဆိုတာအခုခေဘုန်းကြီးတို့ပြောတယ်အခုခေဘုန်းကြီးတွေမမိဘူးလို့အခုခေဘုန်းကြီးတွေဒါပေါ်လာနော်သင်္ကန်းလည်းပေါ်လာတပိတ်ကလည်းပေါ်လာပြီးတော့ပေါ်ယုံလည်းမဟုတ်ဘူးဘာသွားกว่าတော့ဖះကပန့်တကူသင်္ကန်းကိုခွင့်ပြတာပန့်တကူသင်္ကန်းဆိုတာလူလေးမလိုချင်လို့လွန့်ပြလိုက်တဲ့စွန့်ပြလိုက်တဲ့အဝတ်တွေကိုကောက်ပြီးတော့မှချုပ်ဆိုးပြီးတော့ဝဲရတာကိုမင်းတို့မှမလိုချင်လို့ဟုတ်လားရီးလို့ဟောင်းလို့စုတ်ส่งไปไล่ได้อเวกูงารุก็ชิฮ้อพี่โตมาฉุบพี่โตเว่ยละซะแล้วงารุติงงาบล็อกขันมาโดซินลาจิเลยเมตะนิดขันมาเนาะตรุกเคกะวาจีดีกว่าเมคุกเคโลตะทงจีดีมาหมอเบ้นแหละเนาะจีโลหมอหูเลยนายลุงจีหมอหูเลยอะเดี๋ยวตูลูดีกะอฮ้องโกมาฉุบเว่ยละโกรอติงงากะมะไขมูมะจาบูคละคละจีเดซุบตะเนาะจีโดซุบตอติงงาโหลดาบ่อะร่อพะยาละเตตองกะติงงากะชาเดရပြန်တော့လက်သင်္ကန်းကမခိုင်ဘူးအခုငါတို့ဒီသင်္ကန်းတခါကြီးတို့လှူထွက်တဲ့သင်္ကန်းမျိုးစင်ဝက်လိုက်ရင်အနည်းဆုံး9နှစ်ကတော့ဒါလေးဝက်လို့ရတယ်နော်အဲ့လိုกว่าတာအဲ့လိုกว่าအဲ့ဒါကြောင့်မို့လို့ဖះလက်ထဲတုံးကအခြေအနေနဲ့ယခုကိအခြေအနေနဲ့ကခက်ကလာချင်းမတူတော့နော်ယဟန်တရားလည်းပဲဟိုတုန်းကလည်းမဟုတ်တော့ဘူးကိုကတကြောင်တည်းနေကြတဲ့ခါကျတော့ဒကာဒကမလေးနဲ့ယင်းနေပြီးတာနော်ကိုတုန်းကအဲ့လိုမတည်ဘူးဒကာဒကမလေးဒကာဒကမလည်းပဲဘုန်းကြီးရဲ့လို့မဟုတ်ဘူးကြောင်းစောက်တာပဲဘုန်းကြီးပြပြဖះသာတော့တက်နေပဲตะตังกิก็จ้องขอล่ะเลยแต่นี่เป้ไอ้นี่เดจ้องแต่งงานหลู่ล่ะเว้ยเบ้พุ่งญีญาพุ่งญีหลู่ตัวมันละหมดพี่อะไรแต่ก็เลยไอ้นี่อ่ะตังกิก็หลู่ซะแล้วตะเกตังกิก็เสร็จดาเบ้อ่ะแต่ก็เนาะตังกิก็อาเสบเป้บะซักก็ไม่โซเลยเป้ตังกิก็อาเสบเป้เนาะพี่อ่ะตารอโซได้นี่แล้วก็หลู่ล่ะเลยตังกิก็เอ้อล่ะวาสุติงงานซะล่ะไอ้นี่หลู่ผิดตะกายีอ่ะเนาะเอ้ออ๋อไอ้หลู่ตีไล่ได้มากะมาอ๋อวาสุติงงานซะล่ะดีหลู่อธิบดีสิดาเข้าใจมั้ยล่ะအဲ့ဒီလိုအဓိပ္ပာယ်ရှိတဲ့သင်္ကန်းငါတို့လှူရတယ်ဆိုတော့ပို့ပြီးတော့ဟိုပြင်ညိုစိတ်ကောင်းတာပေါ့ဟုတ်တယ်မလားအဲ့ကိုင်းလို့အဲ့ဒါလည်းနဲ့ရေလက်ချလှူအောင်လို့ရေဆက်ခွက်ကငွားကြီးလို့ရေဆက်ခွက်ကလိုက်ဆိုလိုက်ဆို